another fight. มูนี่เนี่ยอ๋อเบร่อมะมา FA บัวจุมาเลย FA บัวเบร่อจะตู้แล้วดูมาไม่ใจมูไอ้ยีซ่าเลยตาหลุดเจนพี่ชะชอกเตะจุมาไวฟรันมาจ้ะแล้วก็บ้ามาไม่ชื่อเนเนๆๆไอ้นี่อ่ะไอ้นี่เราไม่ถั่วหยาวเว้ยกะมาเนี่ยก็อ่ะฉะเนคว้ยนี่พี่น้องตูง้าก็คว้ยท่าดิยายดีบีดีบี GF ဆိုတော့ဝိုင်းဆဲနေကြတာဒီဒါတော့ဒါတော့ဝိုင်းဆဲဘာဖားဒီဘဲဒီဘီလဲပေါ့နိုင်ငံခြားနိုင်ငံခြားနင်းသိလို့လားမသိဘူးကိုနေချီဝါဆိုင်ယောနာလာဘာကြောင်မကောင်းလားမင်းမကောင်းဘူးဟဲ့မကောင်းဆိုခါရဲဆိုလည်းပြူပြဲလုပါတော့မင်းမမေကိုပဲစောင်းရှောက်ပါတော့မင်းအဲ့ပြီးဘေးရတယောက်ကဟဲ့နင်ဘရာဇီးမသွားတော့ဟဲ့ဘရာဇီးသွားမယ်လीသူဘရာဇီးကအကောင်ကြီးကိုသူအရန်တော်ကြာစနေစုနေရဲ့တဲ့ဟုတ်7000လောက်တော့ရှိပြီတဲ့wait somebody got blend on my ဟုတ်ကြည့်ပြတယ်ရှင်ဟုတ်ဟိုငယ်ဘွားကိုတီးရသွားအမဘာမှလည်းတီးရตัวบะลิเกบ่ตรีอ่ะโอ้บะลุกบ่เลยโอ้อดอก็แลงงๆอูอ่ะเป่งๆเลยตัวก็แลเป่งๆเลยจี้ล่ะတော့อดอเนี่ยอ辟ตัวก็แลอ辟มั้ยเออซินดูเว้ยยุคก็တော့ไม่ชินมาไม่ชินมาไม่ชานี่บาเลยหรือเปล่าไม่ชานี่บาเลยชิโอเคไม่ชานี่ก็มาตะบี้เปาะๆเลยอสีตั้วทุบตาบาชิอสีตั้วไม่ทุบบ่อู้อสีทุบอสีชะล่ะบาอสีชะล่ะบาชิไม่มาตั้วชะเปาะอสีตั้วทุบเองตะบี้บะลุทุบอ่ะก้วยทุบอ่ะมาดิโอ้ဟုတ်ကအစီချတာကတော့ The East Beauty Lounge မှာသွားချပါရဲ့ရှင့်ဟုတ်ပါပြတော့တယ်လို့ပြောပြီးတော့ပြီးတော့ဘာလေးလုပ်ပြပြောလိမ့်မယ်အဲ့မှာဆက်နေပေါ့နော်အကုန်လုံးချပြပါရဲ့ရှင့်တကူလုံးမှာဟုတ်ဘုရားအချက်ပေးရမယ်မယ်ပါရှင့်ဘုရားဘုရားပြောရလို့ပြောဘုရားလည်းပြောပါရဲ့ရှင့်အစားတော့ချော်လာလေအစားတော့ခုပြပိုင်းအများကြီးစားခဲ့အစိမ့်မထိနိုင်ဘူးပေါ့ဟုတ်ဒါဆိုဝိတာဒါချပါမလားအစားမထိနိုင်တော့ဟုတ်ခုပြန်ပြီးတော့ရှာရပါမယ်ရှင်အစားကမမဲလို့ရောအဲ့လိုဇကားကြီးညာရိုက်ချင်တာမျိုးရှိတယ်ကမရှိဘူးရှိဘူးသူတချင်းဆိုတဲ့တည်းကလည်းကတ်တဲ့အော်အော်ဆိုင်တော့သူ့ကိုလုံးကြီးနဲ့သူ့ကဘာသင်ပေးမယ့်လူရှိပဲနဲ့ကတာများနိုးရဲနေတာကိုကရင်တောင်းတောင်းကြီးသူ့နဲ့မိုင်းနဲ့တက်တော့ဆော့တော့လေအဲမလေးသူကရှိပါသေးရာသူ့ကိုအရင်ဆုံးသင်ရတယ်ငါ့ကိုလုတ်ပေးပါဦးဘလို့ဖင်လေးကဘလို့လှုပ်ရမှာဖင်လှုပ်တာဆိုသူသင်ပေးလို့တတ်တာအစားမတတ်ဘူးဟုတ်ကဲ့ရှင့်ဟုတ်ကဲ့ရှင့်တမီးကိုဘယ်သူတင်ပေးလဲဘယ်သူမှတင်ပေးစရာမလိုဘူးနော်ဟုတ်ကဲ့အော်တူတက်တာဗျာသူတို့ဒီဝါသနာပါလားဒီမလေးအော်အရင်ကတော့မပါပါဘူးတစ်တော့ပဲဆော့ကြင်တာအခု post ကဘယ်နဲ့ခုတင်လိုက်ပြီလဲအခုမတင်ရသေးဘူးသူကလေကိုဒီတို့ကောင်းနေချက်တဲ့လူတွေကိုအဲ့လိုမျိုးလေးပြောတာအဲ့လိုဘလို့မှပြောမရဆုံးမြပြီးတော့မိမမပြီးတော့အဲ့သူတင်ပေးနေမာကြီးတို့ညီမတွေကလေကွက်ကိုထမင်းဟင်းချက်တတ်တယ်အိမ်သိမ်းတတ်တယ်အဝတ်လျှော်တတ်တယ်ကြမ်းတိုက်တတ်တယ်ခန်းကိုတမ်းတမ်းရှင်းရှင်းနေရမယ်ဆိုတာမာကြီးတို့ညီမတွေကအိမ်ကြီးစောင်းနေတော့မနေတဲ့ဟာမျိုးသူကလည်းကြမှာအကုန်သွားစောင်းတော့မခေါအမေကမလုပ်ဘူးမာကြီးတို့ပဲလုပ်အမေကဘာမှမလုပ်ဘူးကွက်အလုပ်များတယ်အဲ့ချိန်မှာကွက်မလုပ်မာကြီးတို့ညီမတွေကဝါသနာပါတာအဝတ်ကလေးကမာလီကအဆိုးဆုံးပေါ့မာလီကအိမ်ကြီးလေးဆိုစီးနေမှအစီလုံးကြီးပျောက်ပျောက်ကုန်တာလည်းအများကြီးပဲလုံးဝမလုပ်ဘောင်းမိတော့လေမာကြီးအိမ်ကကမာလီရလေသူ့ကိုမွေးကြတဲ့ထိန်းတဲ့ကမာလီရလေဟိုဒီကိုလုံးကြီးလေဘောင်းမိဖို့မယ်ဆိုအန်နာဝေးရလေးကိုအဲ့လိုကင်ထားပြီသူကချောကလေးနဲ့အဲ့ပြီးဟိုအဲ့လိုဆိုတယ်အဲ့တော့မှညူစုသေးတာသူအဲ့ကမာလီကိုအမလေးဘလို့ဖြစ်တယ်ဘလို့မလုပ်ဘူးပြီးတော့သူကသူကလည်းတစ်ချိန်လုံးကကြီးဘာမှလို့ရာစီယာဆိုလေသူ့ကိုဝတ်ပြီးနို့တွေပေါ်နေတဲ့ပေါ်နေပဲအဲ့ဝတ်ပြီးနောက်ကနေဝတ်ပြီးချိတ်ပြီးသူကအဲ့တိုင်းပဲလုံးဝကုမမလုပ်တာအဲ့ဒါလေးကိုသင်ပေးနေရတယ်ငယ်တော့မငယ်တော့ဘူးလေ16နှစ်ကျော်ပြီဆိုတော့အဲ့ကြောင့်မိုက်လေးပြောတယ်ကိုကလေသူ့ကိုတခါကျရင်အခန်းထဲသူပြောလိုက်တမီးသွားရေလေးသွားခိုင်းရရေပလင်းလေးသွားယူလိုက်ကိုကလေးကနှစ်ခါလောက်ခိုင်းအာမမဲရလဲအယူစုအဲ့လိုဖြစ်တာလုံးဝခိုင်းလို့မရတာကိုလေးလုံးအဲ့မှလေကားကြီးကလည်းအမြင်တက်လိုက်ဆင်းလိုက်လှုပ်ဆောင်မှနေဝိတ်ကြမယ်ပြီးရင်ခြံထဲမှာသူလမ်းလျှောက်တယ်တုတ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 ်နဲ့ဇပင်းကြီးဖလာလျှောက်ပြီးငါကြောက်တာကြီးကိုမမဲရတော့အချက်ခွဲနေပြီနော်ตุงก็คว้ยท่าดิยายงายิงคว้ยอ่ะไอ้ตัวนี้เล่นกันแม่แม่โชว์ไว้เสียอ่ะแม่แม่ญาซ้าพุฮะแม่แม่ก็คิดกับฉิตาแม่แม่เนี่ยไม่คว้ยไหนงูโอ้แม่แม่ก็หลอกไล่ตายันหลอกเลยดาเมียนี่ด่าอ่ะนี่ไม่คว้าแม่แม่ก็ไม่ไปเลยแม่แม่
လိုချင်လိုအပ်တာများများဝယ်ပေး။ပြီးရင်ပေါက်ပန်းလေးတွေဟိုတစ်တော့မှတင်လို့အမြဲတမ်းပြောရတယ်။ तू ဟာလေခုချိန်ထိရည်စားလည်းမရှိဘူး။ तू तू ကြိုက်တဲ့လူတွေတော့ရှိကောင်းရှိမယ်။ तू ကနိုင်ငံခြားအကောင်အကုန်ကြိုက်တယ်။ तू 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 ကြိုက်တဲ့လူတွေရှိတယ်။ဒါပေမဲ့ तू ကိုဘယ်သူမှလည်းဘသူနဲ့မှလည်း तू မတွေ့ဘူးတဲ့အတွက် तू မှ boyfriend လည်းဒီနေ့ချိန်ကြီးမရှိဘူး။အဲ့အတွက် तू အရန်ကြေကွဲ။မိုးလင်းနေလဲ။အော်ဘယ်တော့မှမ FA ဘွားကျွတ်ပါလေ။ FA ဘွားပြောကြတယ် तू လည်းဘသူမှမကြိုက်ဘူး။အဲ့ကြီးစားလည်းတအားလိုချင်တယ်။ပြီးရှက်ရှောက်တင်တယ်ပြတော့မှ boyfriend ပါじゃအလကားဘာမှမရှိဘူး။တင်းတင်းတင်းအိမ်ထဲကအိမ်နေတော့မထွက်ရဘူးကမ။အဲ့ဒါ boyfriend boyfriend ဆိုကို့မှာနရင်းအောင်နေရဘာ boyfriend လဲ။အခုလည်းပါလေ तू အကောက်ကိုရေးထားDavid GF ဆိုတော့ wise နေကြတာလေဒါတော့ဒါတော့ wise ဘာဖာ David David လဲပေါ့အဲ့ပြင်လို့မရသေးဘူးတဲ့တပတ်ဆောင်အောင်လေကဲချင်းဟာလေ David ကဘယ် David မှလည်းမသိဘူးနိုင်ငံသားနိုင်ငံသားနင်းသိလို့လားမသိဘူးဘာလို့ဒီရလို့တော့ပေါ့တော်အဲ့တော့သူစိတ်ထဲမှာဘယ်လိုထင်နေလဲဆိုဘေးရှိရင်ဂုံဒီအရန်တက်ပြီးတော့အရန်ကို hot shot တွေဖြစ်နေလို့သူကတွေးတာပြောင်းမြန်ဘယ်ဘဲကြောင့်လဲပြောဘယ်ကကောင်းလို့ပုံနေမှမသိရှုပ်တင်နေငညာကောင်းလို့ပုံသူလည်းမသိဘူးရင်းလားလို့ပြောသူအဲ့ဒါဘယ်ကလဲတအားလို့ချင်းမရှိဘူးမရှိဘူးသူအလိုတော့မကြိုက်ဘူးဒါပေမဲ့ဘယ်ကလေဟိုကြက်ကွက်ချောင်းတွေမှမသိပုံနေတင်တင်လာတော့ဘယ်ကဟာနေလို့မေးယူရတယ်စိတ်တော့မပူပါဘူးဘာလို့ဆိုကိုပစ္စည်းရောက်ရှိနေသူပေါက်ပန်း40တာပြောနေတာသူဘယ် boyfriend မှမရှိဘူးမပါပြီမှလည်းမရှိဘူးနိုင်ငံသားလည်းမရှိဘူးရှောက်ပြောနေတာဒူဒူရောင်တောင်တောင်နဲ့အပီးရဲလည်းပြောပါတယ်ဟိုချားလေးမကောင်းလားမမေအေးမကောင်းဘူးဟဲ့မကောင်းဆိုခါရဲဆိုလည်းပြူပြဲလုပ်ပါတော့မင်းမမေကိုပဲဆောင်းရှောက်ပါတော့မင်းအပီးရဲဘေးရတယောက်ကဟဲ့နေဘရာဇီးမသွားတော့ဟဲ့ဘရာဇီးသွားမယ်လीသူဘရာဇီးရအကောင်လေးကိုသူအရန်သဘောကျတာဘာလို့လဲချောလို့တဲ့ကိုလည်းမသိဘူးသူနှခမ်းဝင်းနေလေအဲ့လိုဟာမျိုးတွေသူသိကြိုက်တယ်ရှိတယ်ရှိတယ်ပြတ်ပတ်ထားမှာဗရာဇီးသားကြောင့်လို့လားအချင်းတို့လင်းမြန်ပြန့်အဲ့လင်းမြန်ဗရာဇီးသွားလာလားအာဒုက္ခပဲကိုကနေတာလင်းမြန်ကွင်းတာနေတာအဲလင်းဖြတ်တိုင်းဗရာဇီးသွားလာလားမမဲနင်းကဗရာဇီးယူယူလိုက်တာဟဲ့ဗရာဇီးကဒါကစ်တော့ရှင်တဲ့နိုင်ငံဖြစ်နေရတာဟုတ်ကဲ့ပါပစံနေစုနေရဲ့တဲ့7000လောက်တော့ရှိပြီတဲ့ဒေါ်လာလားဘာပါငွေ7000သူမှဘူးစုမဆုစုထားရတာကဲအားလုံးကိုကျေးဇူးအများကြီးတင်ပါတယ်မိုင်ကြီးအတွက်မွေးနေ့ဆုတောင်းပေးတဲ့ပရိသတ်တွေအားလုံးကိုလည်းမိုင်ကြီးဒီနေ့ကနေအထူးကျေးဇူးတင်ပါတယ်လို့ပြောပြရစီ